ဖြိုးလိုက်ဆိုင်ကိုကြည့်ရှုနေသောပြည်တွင်းပြည်ပမှ900သားသမီးအလုံးရဟန်းရှိလူပြည်သူအလုံးဘေးခတ်သိမ်းရခတ်သိမ်းအနယ်ခတ်သိမ်းတွေကင်းဝေးခြင်းကြပြီးကြမ်းမာခြင်းချမ်းသာခြင်းကံကောင်းခြင်းနဲ့ပြည့်စုံကြပါစေ။ရာသီဆက်ဝင်းတို့သည်တရွေ့၍ပြောင်းရွှေ့လို့လာပါလေ။နေ့နေ့ညညတလက်စက်ဖြစ်ချင်းပြက်ချင်းတွေနဲ့နာရီဆက်ကလည်းရွေ့တယ်လို့တဘာဝတရားတွေလူသားတွေကံတရားတွေကောင်းခြင်းဆိုခြင်းအဖြစ်အပျက်တွေပြောင်းလဲနေပါစေ။ယခု2020နဲ့နှစ်ခုဒီဇင်ဘာလ15ရက်နဲ့21ရက်ကြာမှာ12ရာသီဘွားစီရဲ့ကံတရားဟောကြားပြီးမှာဖြစ်ပါတယ်။ပိဋကရာသီဘွားစီဆို AP 21မေ21ကြာမှာမွေးဖွားသူတွေဖြစ်တယ်။ဒီရာသီဘွားစီကယခုကာလမှာလမ်းကြောင်းနှစ်ကြောင်းပြိုင်ပြီးတော့ဆုံလာတဲ့အချိန်တစ်ဖက်ကလည်းထွက်မှလားရက်နေမှလားနိုင်ငံသားခရီးသွားမှလားဒါမှမဟုတ်ပြည်တွင်းမှာပဲအပြောင်းလဲတွေလုပ်မှလာလက်ရှိအတိုင်းပဲနေပါလားဆိုတဲ့ကံတရားလမ်းကြောင်းနှစ်ကြောင်းချစ်သူဆိုလဲဒီလိုပဲနေပယ်လူတာချစ်သူထားခဲ့မှလားခေါ်သွားမှလားလမ်းကြဖြတ်လိုက်မှလားဒါမှမဟုတ်ရင်လက်တွဲခေါ်သွားမှလားရှင်ပြိုင်မှုဌာနထဲမှာလဲဒီလိုပဲရှင်ပြိုင်တိုက်ခိုက်မှုလမ်းကြောင်းနှစ်ကြောင်းနှစ်ခုပေါ်တဲ့ကာလစကားပြောစုနည်းနည်းသတိထားငွေကြေးရတော့အဝင်အထွက်များမဲ့ကာလရှယ်ယာဆက်သူလုပ်ငန်းတွေအကျိုးမရှိနိုင်ဘူးအိမ်ပြောင်းအိမ်ရောင်းစီးပွားနေရာလုပ်ငန်းဌာနမငြိမ်တဲ့အချိန်လို့ခေါ်တယ်နှလုံးသားကိစ္စတွေအိမ်ဆောင်ရေးကိစ္စတွေအချိန်ဆွဲပြီးတော့မှဆုံးဖြတ်လိုက်အခုဒီခါမှာဆုံးဖြတ်ရင်ရှင်ပြိုင်ပြီးတော့ဘက်တိုက်ပြီးတော့မာမာနာပြိုင်နေတဲ့အတွက်အမားတွေဖြစ်သွားလိမ့်မယ်အဆိုးဆုံးကာလဒီအချိန်မှာငွေကြေးဆိုင်ရာများများရင်းရတဲ့အလုပ်ရှောင်ပလိုက်ပါရင်းနှီးမြုပ်နှံမှုဇွတ်လုံမဲ့ဆိုရင်ငွေစီမြုပ်သွားလိမ့်မယ်ရွှေတူးဖော်ရေးလုပ်ငန်းဓာတ်တုတူးဖော်ရေးလုပ်ငန်းမိုးနဲ့မြေနဲ့ရေနဲ့လှုပ်ရတဲ့အလုပ်တွေသတိထားပါလူစုလူသားသားများများနဲ့လှုပ်ကြရတဲ့အလုပ်တွေမချဲ့ထွင်ပါနဲ့ကျမကြီးမကောင်းတဲ့လူများနှစ်ခါပြန်ကူရတဲ့အတွက်သတိထားပြီးတော့မိမိတတ်သိနားလည်တဲ့ပညာရှင်တယောက်တည်းနဲ့ပဲကူတာပါအရာရာကံကောင်းတဲ့ဘက်ကမရောက်သေးပါဘူးအားပြိုင်နေတဲ့အချိန်မှာဇန်နဝါရီလတဲ့ကြမှာလမ်းကြောင်းတစ်ကြောင်းတည်းနဲ့ကံကောင်းသွားပါလိမ့်မယ်အဲ့တော့ပူကောင်းအောင်အကြက်သေးတွေလွတ်အောင်မိသားစုမှာရောကျမကြီးစီးပွားရေးလူမှုရေးအိမ်ထဲမှာအလုပ်ထဲမှာအဆင်ပြေအောင်ဆိုရင်အယောက်2မျိုး3မျိုးရောတာတွေဝတ်ပါဒေါင်လိုက်ချင်းတွေအပွင့်အခက်ပါတာတွေဝတ်ပါအိမ်ရာဖျားမှာနေ့တိုင်းအတုတ်တစ်မျိုးမျိုးပေါ့ရှောက်သီးတုတ်တုတ်အာမြက်ခွာရတုတ်တုခောက်ဆွဲတုတ်တုကြာစံတုတ်တုပဲပြားတုတ်တုဘာပဲဖြစ်အတုတ်တမျိုးမျိုးအရာဖျားကိုခုနှစ်ရက်ပြည့်အောင်တောက်တော်ရေချမ်းရေနွေးချမ်းနဲ့ဆွန့်ကပ်ပါပြီးတာနဲ့အနုတ္တရောပုဋိတဓမ္မတာရတိအနုတ္တရောပုဋိတဓမ္မတာရတိအနုတ္တရောပုဋိတဓမ္မတာရတိပတိခုနှစ်ပါးစိတ်ပါလူရဆူတောင်းပါထီထိုးခြင်း5 6လေးအတွဲကိုထိုးပါငွေမဖြစ်မနေရမှာဖြစ်မယ်ဆိုရင်တော့တီလာရှင်ဆရာလေးများတားစီကြွားတာကိုစနစ်တကျကိုနိုင်တာနဲ့ဆွန့်လောင်းပေးပါအကယ်၍တားစီကြွားတဲ့တီလာရှင်ဆရာလေးများမရှိရင်တီလာရှင်ဆရာလေးများသတင်းသုံးတဲ့နေရာတွေနောက်တရားဓမ္မပွေလျော်နေတဲ့လူများများရှိတဲ့နေရာတွေကိုသွားပြီးရွှေရင်အေးတိုက်ကျွေးတာတို့ငွေလူတာတို့လုပ်ပြီးပါအဲဒါဆိုတပတ်အတွင်းမှာငွေကြီးတွေအများကြီးဝင်လာတွေ့ရပါတယ်အားလုံးသောဖြူလိုက်ဆိုင်ကိုကြည့်ရှုနေတဲ့ခုနှစ်သားသမီးအားလုံးဘေးခတ်သိရခတ်သိကင်းကျင်းကြပြီးကျန်းမာချမ်းသာပြီးနှစ်ဟောင်းကနေတစ်တစ်ကိုမင်္ဂလာပေါင်းနဲ့ချမ်းသာခြင်းနဲ့ကူးပြောင်းနိုင်ကြပါစေ။